2016ခုနှစ်မေလပိုင်းမှာမုံရွာမြို့ငင်းငယ်ဂျုံးငတ်အထယ်ဆိုင်ကဝန်ထမ်းတွေကိုအထယ်တွေပြောက်ဆုံးတဲ့အတွက်တရားစွဲဆိုထားရမှာဝန်ထမ်း9ဦးဖမ်းဆီးခံခဲ့ရပါတယ်။ဒီမှုမှာမုံရွာမြို့မှာစကန်ကဝန်ထမ်းတွေကိုဖမ်းဆီးစစ်ဆေးပြီးဝန်ထမ်းမင်းကလေး2ဦးကိုတော့အမှန်ကန်နဲ့ပြန်လွတ်ပေးခဲ့ကဝန်ထမ်း3ဦးကိုမုံရွာမြို့နယ်တရားရုံးကနိုဝင်ဘာလ16ရက်နေ့မှာထောင်ဒဏ်တစ်နှစ်ချမှတ်ခံခဲ့ရပါတယ်။အခုကမှဖမ်းဆီးခံခဲ့ရတဲ့ဝန်ထမ်းတွေပြန်လည်လွတ်မြောက်လာတာဖြစ်ပြီးသူတို့အနေနဲ့ထောင်ဒဏ်ချမှတ်ခံခဲ့ရတဲ့အတွက်လူကုန်တိတ်ခါနဲ့ဘဝအနာဂတ်ကိုဆုံးရှုံးစေပြီးတရားမျှတမှုမရှိတဲ့အတွက်အခုလိုဆန္ဒထုတ်ပေါ်ခဲ့ကြတာဖြစ်ပါတယ်။ကုန်းကြီးရဲ့လေးရဲ့ဇက်တိုက်စစ်တဲ့3620ဘိုးတိုင်ကျက်မှာတော့3620ဘိုးထည့်တယ်လို့ပြောပြီးတကယ်တမ်းတရားရုံးမှာကျတော့ဆန်ရှင်3950ထည့်တယ်ဆိုပြောတယ်။ပြီးတော့သူတို့ထွက်ဆိုချက်ပေးရအောင်လဲဝန်ထမ်းတွေကိုတစ်ခါတော့မလဲတေလုံးလားဆိုပြီးတော့တိုင်ကျက်မခွင့်ခင်ခုနှစ်ရက်အလော်တဲ့ကဆိုင်မှာစခန်းမှုနဲ့ဆန်ရှင်နဲ့ပေါင်းပြီးတော့တက်တဲ့လုံးလားတက်ခံလုပ်ကမလားဆိုပြီးချင်းချောက်ကလေးအဲ့လိုချင်းချောက်ခံခဲ့ရတဲ့ဝန်ထမ်းတွေကလည်းသူတို့ချင်းချောက်ခံပြီးတက်ခံလုပ်ခံပါလေလုပ်ခိုင်းပါလေဆိုအောင်တရားရုံးမှာလာပြီးထွက်ဆိုကြတယ်လက်ရှိအချိန်မှာပြည်내လွတ်မြောက်လာတဲ့ဝန်ထမ်းတွေဟာထောင်ဒဏ်ချမှတ်ခံခဲ့ရတဲ့အပေါ်မုံရွာခိုင်တရားရုံးမှာအယူခံတင်ထားပါတယ်ဒါအပြင်ဝန်ထမ်းတွေကဆန်ရှင်ဆွဆွဲထားတဲ့အထက်တန်မှု3950ဘိုးကိုမခိုးယူခဲ့ကြောင်းနဲ့တစ်ဖက်သက်ဆွဆွဲခံရပြီးထောင်ဒဏ်ချမှတ်ခံရတဲ့အတွက်နစ်နာကြောင်ဝန်ထမ်းများကပြောပါတယ်တောက်လို့ပြောကြပါတယ်ပေါ့ပေါ့တို့ကဒီတိုင်းပိုင်းရှင်တွေတိုင်းတဲ့အတိုင်းနဲ့တို့တကယ်မယူရပါဘူးမယူခဲ့တဲ့အတွက်ကျွန်တော်တို့ကဒီလိုမျိုးသွားနေရတယ်ဆိုတာလည်းလုံးဝမပြတောက်လို့ကျွန်တော်ယူဆပါဘူးအခုလိုမျိုးတနစ်ခွဲနေခဲ့ရပြီးတော့တနစ်နဲ့ရှင်းလာခုနကအခုပြောဆိုတနစ်နဲ့ရှင်းလာကြောင်နေခဲ့ရပြီးတော့တနစ်နဲ့ချပြီးတော့ဒီတိုင်းပြတ်သွားတယ်ဆိုတာကျွန်တော်တို့ကမတားနစ်နာပါဘူးကျွန်တော်တို့အခွင့်အရေးတွေမတားဆုံးချုံပါဘူးနှစ်လပိုင်းကထိုက်တာအိဆန္ဒထုတ်ပေါ်တဲ့နေရာမှာတိုင်ချက်မဖွင့်ပဲအမှုကိုကြိုတင်စုံစမ်းစစ်ဆေးတဲ့စကမ်းမှုနဲ့သူ့ရဲအုပ်ကိုအလိုမရှိမမှန်တပ်သေးခံကြများရရှိရတဲ့အတွက်အလုတမားတွေကိုဖမ်းဆီးချင်းချောက်ပြီးတရားလိုပြတပ်သေးဖြစ်စစ်ခိုင်းခဲ့တဲ့ငញ្ញိုင်းဂျုံကပိုင်ရှင်နဲ့စကမ်းမှုအလိုမရှိတရားဥပဒေစွန့်မွေးမှန်ကန်မျှတသောစင်ချက်ချမှတ်ပေးရေးစတာတွေကိုကြွေးကြော်ကဆန္ဒထုတ်ပေါ်ခဲ့ကြတာဖြစ်ပါတယ်ခင်ဗျာ